အာဆီယံပါလီမန်များဆိုင်ရာညီလာခံကိုမြန်မာနိုင်ငံမှာအချင်းအဖြစ်လက်ခံကျင်းပလိုက်နိုင်တဲ့အတွက်မြန်မာလွှတ်တော်နဲ့နိုင်ငံတကာလွှတ်တော်တွေအထိတွေးခွင့်ရခဲ့တာကြောင့်မြန်မာဆိုတာကိုပြသနိုင်ခဲ့ပြီးလွှတ်တော်ကိုယ်စားလှယ်တွေရဲ့ရည်သွေးကိုလည်းပြသနိုင်သလိုလွှတ်တော်ဝန်ထမ်းတွေအတွက်လည်းအတွေ့အကြုံကောင်းတွေရခဲ့တယ်လို့ညီလာခံရဲ့အုပ်ချုပ်မှုပိုင်းဆိုင်ရာကော်မတီအဖွဲ့ခေါင်းဆောင်အမျိုးသားလွှတ်တော်ကိုယ်စားလှယ်ဒေါက်တာတန်းဝင်းကအောက်တိုဘာ2ရက်နေ့လယ်ပိုင်းမှာကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်နိုင်ငံတကာမိသားစုအဲ့တော့အာဆီယံမိသားစုတွေမှာလည်းကျွန်တော်တို့ကဒါအင်ရှင်အနေနဲ့ဆိုတော့တတော်ကိုတာဝန်ယူပြီးတော့အခုဒီကော်မတီ6ခုကိုလည်းဥဆောင်တာကျွန်တော်တို့မြန်မာနိုင်ငံကလွှတ်တော်ကိုယ်စားလှယ်ကပဲဥဆောင်တာဖြစ်တဲ့အတွက်ဒါလည်းကျွန်တော်တို့လွှတ်တော်အားလုံးလွှတ်တော်သုံးလုံးရဲ့အရေးချင်းလွှတ်တော်ကိုယ်စားလှယ်ရဲ့အရေးချင်းကိုလည်းဒါကျွန်တော်တို့ဓာတ်ရိုက်နိုင်ငံတကာနဲ့ဆက်သွယ်ဆက်ဆံပြီးတော့ကျွန်တော်တို့အရေးချင်းပြလိုက်နိုင်တာဖြစ်ပါတယ်နောက်တစ်ခါတော့ကျွန်တော်တို့လွှတ်တော်ယုံနေလွှတ်တော်ဝန်ထမ်းတွေရဲ့စွမ်းဆောင်ရည်ကိုလည်းကျွန်တော်တို့ပြတာဖြစ်တယ်လို့တနည်းအားဖြင့်လည်းသူတို့ကိုလည်းလက်တွေ့လေ့ကျင့်နဲ့အခွင့်ခေါင်းနဲ့ရလိုက်ပါတယ်ဒါနိုင်ငံတကာအစည်းအဝေးဖြစ်တယ်တခါတည်းဟိုဆွေးနွေးကြတယ်တခါတည်းဆွေးနွေးတာတွေကိုကွန်ပျူတာပေါ်မှာဒီမော်နီတာပေါ်မှာတခါတည်းပြင်တယ်ဆိုတော့ဒါကျွန်တော်တို့ဝန်ထမ်းတွေအထူးသဖြင့်လူငယ်ဝန်ထမ်းတွေတို့လည်းဒါအဖို့ဖို့ဖြတ်နိုင်တဲ့အခွင့်အရေးရလိုက်တာ38ကြိမ်မြောက်အာဆီယံပါလီမန်များအထွေထွေညီလာခံဆိုင်ရာသတင်းစာရှင်းလင်းပွဲမှာပြည်သူ့လူတော်နိုင်ငံတကာဆက်ဆံရေးကော်မတီဥက္ကဋ္ဌဦးဆောင်နဲ့ကော်မတီအဖွဲ့ခေါင်းဆောင်တွေအိုက်ပါအထွေထွေတွေ့ရင်မှုချုပ်မစ္စတာအီဆာယာဆွန်တိုဘတ်တို့ကသတင်းမီဒီယာတွေနဲ့တွေ့ဆုံပြီးသိရှိလိုတာတွေကိုပြန်လည်ရှင်းလင်းဖြေကြားခဲ့ပါတယ်38ကြိမ်မြောက်အိုက်ပါကိုလက်ခံကျင့်ပတာဟာမျှော်မှန်းတာထက်အောင်မြင်တယ်လို့ညီလာခံရဲ့နိုင်ငံရေးရာကော်မတီခေါင်းဆောင်ဦးစော်သိန်းကပြောပါတယ်သူတို့ဖြစ်စေချင်တာမျိုးကိုကျွန်တော်အတက်နဲ့လုံးဖြည့်ဆွမ်းပြီးတော့အောင်မြောင်လုပ်ပေးသွားနေတာဒါကျွန်တော်ကဟိုကိုယ်စလဲတွေရာလဲဒါတစိမ့်တိုင်းပါလို့ဒီဝန်ထမ်းတွေရဲ့အားကျုံမှန်တဲ့ဆောင်ရွက်မှုပါလဲပါပါတယ်မနေ့ကကျွန်တော်တို့ဒီအခုဆရာတို့ကိုကျွန်တော်တင်ပြနိုင်တဲ့ဒီအစဉ်ခံစားတွေပြင်ဖို့ဆိုတော့ဝန်ထမ်းတွေနေမိတ်ညမိတ်လုပ်ကြရပါတယ်အဲ့တော့ကျွန်တော်ကဒီပြည်သူနဲ့ဒီကိုယ်စလဲတွေနဲ့ဒီအစိုးရဖွဲ့နဲ့အားလုံးဝိုင်းပြီးတော့ပူးပေါင်းပြီးတော့ကြိုးစားခဲ့တဲ့အတွက်ဒီ38ကြိမ်မြောက်အာဆီယံညီလာခံကြီးဟာဒီညွန်မန်းလာတဲ့ပုံပြီးအောင်မြင်တယ်လို့ကျွန်တော်ကမှတ်ချက်ပေးချင်။ညီလာခံမှာဆွေးနွေးတဲ့အကြောင်းအရာတွေကိုတက်ရောက်လာတဲ့အာဆီယံလွှတ်တော်ကိုယ်စားလှယ်အားလုံးကပါဝင်ဆွေးနွေးကြသလိုအခြားကော်မတီနဲ့ခေါင်းစဉ်တွေမှာလည်းပါဝင်ဆွေးနွေးကြတဲ့အတွက်ဒီညီလာခံဟာအောင်မြင်တယ်လို့ပြောလို့ရကြောင်းညီလာခံရဲ့လူမှုရေးဆိုင်ရာကော်မတီရဲ့ခေါင်းဆောင်ဒေါက်တာဆန်ရွှေဝင်းကပြောပါတယ်။အခုလိုဆွေးနွေးပွဲကနေဒေတာရွှေပြောင်းလုံသမားတွေနဲ့အလုံသမားရေးကိစ္စမှာပူးပေါင်းဆောင်ရွက်နိုင်ခဲ့တယ်လို့လွှတ်တော်မျိုးသမီးအဖွဲ့ခေါင်းဆောင်ဒေါ်ရွှေရွှေစိတ်လက်ကဆိုပါတယ်မြန်မာနိုင်ငံမှာလက်ခတ်ကျင်းပခဲ့တဲ့38ကြိမ်မြောက်အာဆီယံပါလီမန်များညီလာခံကိုစက်တင်ဘာ29ရက်ကနေအောက်တိုဘာ2ရက်အထိနေပြည်တော်မှာကျင်းပခဲ့ပါတယ်နောက်နေ့မှာကျင်းပမယ့်38ကြိမ်မြောက်အာဆီယံပါလီမန်အစည်းအဝေးကိုဖိလစ်ပိုင်နိုင်ငံကလက်ခတ်ကျင်းပမှာဖြစ်တယ်လို့သိရပါတယ်ဒီသတင်းကိုနေပြည်တော်ဘျူရိုကမင်းစင်ကပေးပို့တာဖြစ်ပြီးကျွန်မအီဖြွေဝေကတင်ဆက်ထားတာပါ